အခုနားဆင်နေတာကတော့ဇာယေးဆရာမကျန်ဆန့်တဲ့ရဲ့တမိုင်းဝိတ္ထုဇလန်းရှိရာဇဝင်တွေကမိရွဲ့ဧကရီပဲဖြစ်ပါတယ်။တရုတ်နိုင်ငံတမိုင်းရာဇဝင်တွေကပထမဆုံးဧကရီတပားရဲ့အံ့ဩရင်သက်ဖွယ်ရာဘဝအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ခင်ဗျာ။ကျမ်းဝါဆောင်တော်ကိုချူဝေးဘရင်ပြန်ပြောင်းနေပြီးနောက်ပိုင်းကဆလို့မိဖုရားချူကြီးဟာနေနေညံ့ညကျမ်းဝါဆောင်တော်မှာပြုစုနေခဲ့ရပါတယ်။တခါတရံသူနေနေကြအဆောင်တော်ကိုပြန်လာရင်အားပြတ်သွားတယ်လို့လဲကျသွားတတ်ပါတယ်။မိရွယ်နဲ့မောင်တော်မိလုံတို့ကိုအဲ့အချိန်တုန်းကမောင်မတော်ရှန့်နဲ့အထင်းတော်နှွေခွေတို့ကပဲစောင့်ရှောက်နေခဲ့ရပါတယ်။ဒီလိုအချိန်မှာကလေးတွေကအသက်ပြင်းပြင်းမရှူရဲကြပါဘူး။တရက်မှာတော့မိရွဲ့နဲ့မောင်တော်မိလုံတို့ဟာစောစောစီစီပြင်ဆင်ပြီးတခြားမင်းသားမင်းသမီးတွေနဲ့အတူအဆောင်တော်ရဲ့ဘေးကန်းထဲမှာစောင့်ဆိုင်နေကြပါတယ်။အဆောင်တော်တွေကအတန်ပေးတန်ကြားရတော့မှအဆောင်တော်အတွင်းကိုခေါ်ဆောင်သွားခံရပါတယ်။အဆောင်တော်တွေရောက်တော့လူတွေအပြည့်ဒူးထောင်နေတာကိုမြင်လိုက်ရပါတယ်။အထင်းတော်တွေဟာသူတို့ကိုဘရင်ကြီးရဲ့တလွန်ရှိမောက်ခေါ်လာပြီးဒူးထောင်စီကမင်းမဆိုးဖုန်ဖန်းရဲ့ဘရင်အမိန့်တော်ကြီးညာချက်ကိုနားထောင်စီလိုက်ပါတယ်။အတန်ကြာတဲ့နောက်ဖုန်ဖန်းရဲ့အတန်ကိုထက်ချားလိုက်ရပါတယ်။အရှင်မင်းကြီးနဲ့ရွာဆံပြီးအားလုံးတိတ်ဆိတ်ငြိမ်သက်ကုန်ကြပါတယ်။အတန်ကြာမှမိဖုရားကောင်ကြီးကဥစွာကြေကွဲအော်ဟစ်လိုက်ပါတော့တယ်။မင်းကြီးကျန်တဲ့သူတွေလည်းဝမ်းနဲ့ကြေကွဲတံတွေထွက်ပေါ်လာကြပါတယ်ကလေးငယ်တွေမှလည်းနားလေလို့ဖြစ်ဖြစ်နားမလေလို့ဖြစ်ဖြစ်ဒီလိုအခြေအနေမျိုးနဲ့ကြုံရတော့အကုန်လုံးငိုယူကုန်ကြပါလေ။အဲ့ဒီညဟာမိရွယ်ရဲ့မျက်ညံထဲမှာအဆုံးမရှိတဲ့ငိုယူတံတွေပဲထင်ကျန်ရစ်ခဲ့ပါလေ။သူလဲဇက်တိုက်ငိုနေမိပြီးအဲ့ဒါဟာဝမ်းနည်းမှုကြောင့်သာမကကြောက်ရွံ့မှုကြောင့်လည်းဖြစ်ပါလေ။နေတော်ကြတဲ့နောက်မိရွယ်နားလေသဘောပေါက်လိုက်မိပါတော့တယ်။အဲ့ဒါကတော့အဲ့ဒီညမှာသူဆုံးရှုံးလိုက်ရတာဟာဖခင်တယောက်တည်းမဟုတ်ဘူးဆိုတာကိုပဲဖြစ်ပါတော့တယ်။တတိုင်းပြည်လုံးငါးလတိတိဇာပနာအခမ်းအနားကျင်းပပြီးနောက်မှာတော့ချူဝေးဘရင်ရဲ့ဂူတင်းချိုင်းသွင်းချိန်ကိုရောက်လာခဲ့ပါတယ်။ချူဝေးမိဖုရားကောင်ကြီးနဲ့ရှင်ဘရင်အတ္တသာလဲရင်စီးကြပြီးနုနယ်သေးတဲ့မင်းသားမင်းသမီးတွေကိုအထင်းတော်တွေကပွေ့ချီထားပါတယ်။ဂျန်နဲ့မိဖုရားမောင်မမိတ်တန်မင်းသားမင်းသမီးတွေအားလုံးဟာမြို့ပြင်ကတော်ဝင်ဂူဘိမ့်မှန်စီကိုခြေချင်းလမ်းလျှောက်သွားကြရပါတယ်။ရှင်ဘရင်ဟောင်းကိုဂူသွင်းအခေါင်းချပြီးတဲ့နောက်နန်းတော်ကိုပြန်လာခဲ့ကြပါတယ်။နန်းတော်ကိုပြန်ရရောက်ချင်းမှာပဲမိဖုရားကြွီကြီးဟာဘုံဘုံလဲပါတော့တယ်သူနေမကောင်းဖြစ်လိုက်တာနဲ့မင်းသမီးလေးမိရွဲ့ပါသူနဲ့အတူနေမကောင်းဖြစ်ပါတော့တယ်မိရွဲ့ဟာအသက်လဲငယ်သေးချူဝေးဘရင်ရဲ့နတ်ရွာဆံမှုကြောင့်ဝမ်းနည်းရတဲ့အပြင်မိဖုရားကြွီကြီးနဲ့အတူစေမိုင်ကျော်ခြေချင်းရှောက်ခဲ့ရတော့ခန္ဓာကိုယ်ကမခံနိုင်တော့ပါဘူးမိဖုရားကြွီကြီးလည်းနှစ်ရက်လောက်အနားယူလိုက်မှပဲနင်းနေနလန်ပြန်ထူလာနိုင်ပါတော့တယ်ဒါပေမဲ့ဆက်အနားမယူနိုင်ပဲအစီကံတွေကိုခေါ်ကပစ္စည်းတွေမြ мян သိမ်းစီပြီးနန်းဆောင်ရွှေပြောင်းဖို့ပြင်ဆင်လိုက်ပါတယ်။ရှင်ဘရင်ဟောင်းနဲ့ရွာဆံပြီးတဲ့နောက်ရှင်ဘရင်ဟောင်းရဲ့မိဖုရားမောင်မတွေဖြစ်တဲ့သူတို့ဟာဂူဘိမ့်မှန်သွင်းပြီးတာနဲ့ငိုအဆောင်တော်ကနေပြောင်းထွက်ရပါတယ်။ကြီးမားကျေဝန်းနဲ့ဒီနန်းတော်အဆောင်တွေဟာရှင်ဘရင်အစ်တရဲ့မိဖုရားမောင်မတွေနေထိုင်ဖို့ထားရခဲ့ရတော့မှာပါ။ပစ္စည်းတွေသိမ်းစီနေချိန်မှာပဲချူဝေးမိဖုရားကောင်ကြီးရဲ့အဆောင်တော်ကမင်းမဆိုးရှိရောက်လာပြီးဘရင်ဟောင်းရဲ့ဟော်စစ်ကြောက်စိမ်းများကိုလာတောင်းယူပါတယ်။ဟော်စစ်ကြောက်စိမ်းများဟာရှင်ဘရင်ဟောင်းဆင်မြန်းနေကြအရာပါ။မင်းသမီးလေးမိရွယ်နေမကောင်းဖြစ်တဲ့အတွက်သူ့ကိုဘေးဖျားကင်းဝေးအောင်ကြောက်စိမ်းပေးဖို့ထားခဲ့ပါတယ်။အခုချူဝေးမိဖုရားကောင်ကြီးကပြန်လာယူတော့မိဖုရားကြွကြီးလည်းအမိတ်မနာခံလို့မရတော့ပါဘူး။ဒါပေမဲ့မိဖုရားကြွကြီးကအိမ်ရာတွေကမထနိုင်တဲ့အတွက်အစီကံနှွေးခွေကိုမိရွယ်နေတဲ့အခန်းမှာတွားယူခိုင်းမိပါတယ်။ကံဆိုးကျင်တော့
အဲ့ဒီဟော်စစ်ကြောက်စိမ်းများကြောင့်ပြဿနာတစ်ခုထပ်ဖြစ်လာပြန်ပါလေ။မင်းသမီးလေးမီရွဲ့ကညံရီထက်မြက်ပေမဲ့ခလေးတယောက်ပါပဲ။နေမကောင်းဖြစ်တဲ့အတွက်ခေါင်းမူးဝေနေပါသေးတယ်။ချူဝေးဘရင်နဲ့ရွာဆံမှုကြောင့်သူလဲဝမ်းနဲ့ပူဆွေးနေရတဲ့အပြင်အဲ့ဒီကြောက်စိမ်းများဟာသူ့ရဲ့ခမီးတော်ခြံရစ်ခဲ့တဲ့အမွေဖြစ်တာကြောင့်လုံးဝအယူမခံနိုင်ပါဘူး။အစီကံနူခွေကအမျိုးမျိုးဖြောင်းဖြားပေမဲ့မီရွဲ့ကလက်မခံပါဘူး။မေမဆိုရှိဟာမဆောင်နိုင်တော့ပဲအထဲဝင်လာပြီးမေးမြန်းလိုက်ပါလေ။ဟိုရှိကြောက်စိမ်းများဘာမှလဲ။မီရွဲကသူ့ကိုမြင်တော့ကြောက်စရာကောင်းတဲ့မိဖုရားကောင်းကြီးအနောက်ကအပားတော်မှန်မှတ်မိသွားပြီးဟော်စစ်ကြောက်စိမ်းများကိုပိုက်ကာအခန်းတောင်ထဲဝင်ပုန်းနေမိပါလေ။အစီကံနွေခွေကဖြောင်းဖြားဖို့ကြိုးစားနေတော့မေမဆိုရှိဟာမီရွဲအနားကိုရောက်လာပြီးဆွဲထုတ်လိုက်တယ်လို့လက်တစ်ဖက်ကလည်းသူ့ပိုက်ထားတဲ့ဟော်စစ်ကြောက်စိမ်းများကိုလူယူလိုက်ပါလေ။မီရွဲ့ဟာအလက်မှာမိမဆိုးရှိရဲ့လက်ကိုကိုက်လိုက်တော့မိမဆိုးရှိကလည်းသတိလက်လွတ်နဲ့မဟုတ်အကိုက်ခံလိုက်ရပြီးတအားအားနဲ့ဩကာမိမဆိုးငယ်တွေကိုစူဆဲချိန်ပေါင်းလိုက်ပါတယ်ဟဲ့နင်တို့တွေတည်နေကြတာလားမြန်မြန်လာဝဲဆွဲအောင်လေမိမဆိုးငယ်တွေဝိုင်းအောင်ရောက်လာကြပြီးမီရွဲ့ကိုဖမ်းချုပ်လိုက်ကြပါတယ်မိမဆိုးရှိဟာယုံထွက်လိုက်တော့သူ့လက်မှာသွေးထွက်လူနီးပါးသွားရထင်းလီအောင်ကိုက်ထားတာကိုမြင်လိုက်ရပါတယ်ဒီချိန်မှာချူဝေးဘရင်နဲ့ရွာဆန့်ပြီးသွားပြီဆိုတော့ဒီမိဖုရားမောင်မမိတ္တန်နဲ့အသက်ငယ်ရွယ်တဲ့မင်းသားမင်းသမီးတွေဟာချူဝေးမိဖုရားကောင်းကြီးရဲ့အရေးအောက်မှာနေထိုင်ရမှာမို့မင်းမဆိုးရှိကမထီမဲမြင်ပြုတ်လာပါတယ်အကိုက်ခံရတဲ့လက်မှာနာကျင်လွန်ရတဲ့အပြင်မင်းသမီးလေးကခြေထောက်နဲ့ကန်ကြောက်နေတာကိုမြင်ရတော့ဒေါသထွက်ပြီးမင်းသမီးလေးကိုသပင်ဆွဲကင်ကနယံနဲ့ခေါင်းကိုရိုက်ဆောက်လိုက်ပါတယ်နုနယ်သေးတဲ့ကလေးဟာနယံနဲ့အဆောင်ခံလိုက်ရတဲ့အတွက်နှစ်ဖူးကွဲပြီးသွေးတွေယိုစီးကျလာပါတော့တယ်။မီရွက်ဟာနာသွားတဲ့အတွက်လက်လွတ်လိုက်ပြီးတော့ဟော်ရှစ်ကြောက်စိမ်းများကိုမိမဆိုးရှိကပြန်လူယူလိုက်ပါတယ်။သူ့လက်ထဲရောက်တော့ဟော်ရှစ်ကြောက်စိမ်းများပေါ်မှာသွေးဆက်ကလေးတွေစွန့်ထင်းနေပါတယ်။မိမဆိုးရှိဟာအဝတ်နဲ့တုတ်လိုက်ပြီးမဲ့သွေးဆက်ဟာကြောက်စိမ်းများရဲ့ပန်းခတ်ကြားထဲကိုစိတ်ဝင်သွားပါတယ်။မိမဆိုးရှိရဲ့လက်ကလွတ်ချလိုက်တော့မီရွက်ဟာကျန်းမြင်ပေါ်လဲကျသွားပါတယ်။အစီကံနွေးခွေဟာမင်းသမီးလေးပြုတ်ချသွားပြီးခေါင်းပေါ်မှာသွေးတံရဲရဲနဲ့တုတ်တုတ်မှမလှုပ်တော့တာကိုမြင်ရတော့ကြောက်အားလန့်အားနဲ့အော်မိပါတော့တယ်ဟမ်မင်းသမီးလေးကိုမင်းမဆိုးရှိတက်လိုက်စကားတံမဆုံးခင်မှာပဲမင်းမဆိုးရှိရဲ့လက်ဝါးဟာသူ့မျက်နှာပေါ်ကျသွားပြီးအော်ဆဲတံကိုကြားလိုက်ရပါတယ်အမျိုးယုံမမင်းသမီးလေးကိုငါတက်နေတယ်လို့နေအဖေမျက်စိနဲ့မြင်လို့လေပြောစမ်းဒီအချိန်မှာမိဖုရားကျူကြီးလဲနေမကောင်းဖြစ်နေတဲ့ဈာကစိုးရိမ်ပူပန်ပြီးပြေးလာရာကကျမ်းမြင်ပေါ်မှာမိရွက်လဲကျနေတာကိုမြင်ရတော့ထိတ်ထိတ်လန့်လန့်အော်မိပြီးမိရွက်ကိုပြေးထူကချိန်မောင်းလိုက်ပါတယ်မင်းမဆိုးရှိမင်းဘာလုပ်တာလဲမိရွက်ဟာခေါင်းဆောင်ခံလိုက်ရတဲ့အတွက်မူးဝေနေတယ်လို့မိဖုရားကျူကြီးကဆွဲထူလိုက်ချိန်မှာနာကျင်လာပြီးငိုယိုတိုင်တောလာပါတယ်မင်းတို့နာရဲမိမဆိုးရှိဟာအစီကံနူခွေရဲ့အော်တန်ကြောင့်ငကူကလေးကထိတ်လန့်နေရကမိရွက်ရဲ့အုံငိုတန်ထွက်လာတော့မှစိတ်အေးသွားရပြီးမောက်မာတဲ့လေတန်နဲ့မိဖုရားကျူကြီးကိုပြန်ပြောလိုက်ပါတယ်မိဖုရားကျူကြီးဒီကိစ္စကကျွန်တော်မျိုးနဲ့မဆိုင်ဘူးနော်မင်းသမီးလေးပါတာအစော့လွန်ပြီးနန်ရံနဲ့ဝင်ဆောက်မိတာကိုဒီအစီကံမကကျွန်တော်မျိုးကိုလာစွဆွဲနေတာကဲအခုမင်းသမီးလေးလည်းဘာမှမဖြစ်ဘူးမလားမိဖုရားခေါင်းကြီးစီကိုကျွန်တော်မျိုးအချောင်းပြန်ရအောင်မေကျွန်တော်မျိုးပြန်လိုက်ပါအောင်မေပြောပြတာနဲ့ဟော်ရှစ်ကြောက်စင်းများကိုထဲ့သိမ်းတဲ့တစ်တာရှာထုတ်ပြီးကြာကြာနာနာထဲ့သိမ်းကခက်တုတ်တုတ်ထွက်သွားပါတော့တယ်အခုနားဆင်ခဲ့ရတာကတော့စာရင်းဆရာမကျန်ဆက်နိုင်ရဲ့တမိုင်းဝိထုဇလန်းရှိရာဇဝင်တွေကမိရွဲ့ဧကရီပဲဖြစ်ပါတယ်။ဒီလိုနိုင်ငံတမိုင်းရာဇဝင်တွေကပထမဆုံးဧကရီတစ်ပါးရဲ့အံ့ဩရင်သက်ဖွယ်ရာဘဝအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ပိုင်းမှာလည်းဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်နားတော်တာဆင်ပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါရစေခင်ဗျာ။